ပြားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပေါ့နော်ညီမလက်ဝီအကောင်လုံးလက်ဝီသမားဖြစ်တင်စားခိုးကြရပေါ့နော်ပြစ်မရှောင်ရဲ့လေထုပ်ပွဲစဉ်များပေါ့နော်ပြစ်မရှောင်ထိုးတက်ပုံများကိုကျွန်တော် highlight နေနဲ့စီစဉ်တင်ဆက်ပေးကြပါဦးပြီးတော့ပါပေါ့နော်ဆိုတော့ပြစ်မရှောင် highlight လေးကိုကျွန်တော်တို့ကြည့်ကြည့်ခံရတဲ့ရနော်ပြန်ကြတော့တက reach ပူကောင်းတဲ့ fighter ကိုလည်းလေထိုးနိုင်လာရှိရနော်มาสุมาสุกันเนาะนี่มาในไทยอยู่เนี่ยนะวัดเตไปด้วยมาเนาะยินเอาบ่ไทยตัวมาห้องเนาะคุณเอาไปเนาะคุยซิซินี่ขึ้นไปကတော့ပေါ်တော့သူမချောင်းနဲ့ဒါပေမဲ့ပြင်ပြောင်းလေထိုးနိုင်ခဲ့တော့ခုနောက်ဆက်လက်ပါトマスパーだな。たまにずま。ちょ、ジュフィタラもね、もう最後まで。これは一番ね。ကိုပြတ်သွားနော်ပွဲအဲ့ကျုံနေပွဲကရင်းကွာရနော်
အဲ့တော့ဇန်ထူးနေနော်ဇန်ထူးနေလေဝိတ်ဒရော့ပါနော်ဇန်ထူးနေတွေ့မချောင်းနေကိုရှော့ရေထိုးတော့နော်အဲ့ဒီပုံမှာပြင်ချောင်းဆက်ဘူးကိုရှော့ရေလုကစ်တယ်နော်အပိုလက်တိုလေးရှိလို့ပေါ့ดูเกียร์ดรอปจริงๆเนาะช่องๆช่องကိုရှိုးလေးမရနော်အွန်အွန်လေးဘယ်လိုချက်ကိုဘလုံးနေတော့နော်ကိုရှော့တက်လို့တားတားကြံ့နော်အဲ့ရောင်ဆယ်လို့ချုပ်ကိုလုံနေနော我手里抽到了，对不起。我只能帮忙收买了我。ဒါတော့နော်မြန်မာလက်ဝတ်သမိုင်းတစ်ချက်အကောင်ဆုံးလက်ဝတ်သမိုင်းဖြစ်ခဲ့တဲ့ပြမရှောင်ရဲ့ထိုးသက်ပုံများစုစည်းတဲ့အပိုင်းတစ်ဖြစ်တယ်ပေါ့နော်ဆိုတော့လက်ဖြံမှာကျွန်တော်အပိုင်းလေးကိုထပ်မံတက်ဆက်ပေးမှာဖြစ်ပါတော့အခုလိုစိတ်ဝင်စားတဲ့လက်ဝတ်ပုံစံတွေကိုမြန်တဲ့ပုံမှာတက်ဆက်ပေးမှာဖြစ်လို့ကျွန်တော် YouTube channel လေးကို subscribe လုပ်ရသေး subscribe ဆိုတဲ့ button လေးကိုနှိပ်သွားပေးချက်ပါနော်အားလုံးကျေးဇူးတင်ပါတယ်